အားလုံးပဲမင်္ဂလာပါဒီဗီဒီယိုကျူတူရီလေးလောက်ရတဲ့ရည်ရွယ်ချက်ကနိုင်ငံတကာမှာကောကျွန်တော်တို့နိုင်ငံမှာကောဂီတာသမားတွေကြားမှာလူပြောများနေတဲ့ Valeton GP-200 ကို Midi full switch အနေနဲ့ဘယ်လိုသုံးလို့ရတယ်ဆိုတာလေးကိုကျွန်တော်လေ့လာမိသလောက်မျှဝေပေးခြင်းပါတယ်တချို့သောဂီတညီကိုများလည်းသိပြီးလောက်ပြီးထင်ပါတယ်အခြားနိုင်ငံ Valeton ဒီ Facebook group တစ်ခုမှလည်းဝါသနာရှင်တယောက်စမ်းပြထားတာကိုကျွန်တော်တွေ့မိတယ်ပေါ့နော်အခုဒီ tutorial လေးကိုကျွန်တော် overlock guitar plugin နဲ့ကျွန်တော်စမ်းပြထားတယ်အခြားသောကျွန်တော်တို့ဒီ Midi sport လောက်တဲ့ဒီ amp software တွေ recording software တွေနဲ့လည်းတွဲဖက်ပြီးတော့ကိုဉာဏ်ရှိတယ်လို့အသုံးပြုနိုင်ပါတယ်ဒီ tutorial လေးကိုကြည့်ရှုရင်းနဲ့မရှင်းလင်းတာတွေရှိလို့ရှိရင် comment တော့၎င်းဒီ chat box မှာတော့၎င်းလာမိလို့ရပါတယ်အတက်နိုင်ဆုံးကျွန်တော်ပြန်ပြီးတော့ဖြည့်ပေးပါမယ် okay tutorial လေးစလိုက်ကြအောင်အရင်ဆုံးအနေနဲ့ကျွန်တော်တို့ဒီ GP-200 patch အလုပ်တစ်ခုကိုကျွန်တော်ရွေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ volume pedal ကိုလည်းကျွန်တော်ပိတ်လိုက်မယ်ပေါ့နော်ဘာလို့ဆိုတော့သူ့ကိုလည်းကျွန်တော်ဒီ full switch အနေနဲ့သုံးကျင်လို့ပေါ့နော်နောက်တစ်ခုကကျတော့ဒီ effect တွေအကုန်လုံးကျွန်တော်ဘာလို့ပိတ်ထားရလဲဆိုလို့ရှိရင် GP-200 ကိုကျွန်တော် sound card အနေနဲ့ပဲသုံးပြီးတော့ကျွန်တော်တို့ overlock plugin ကဒီ effect တန်တွေကိုကျွန်တော်သုံးကျင်လို့ဖြစ်ပါတယ်ပြီးရင်ကျွန်တော် setting သွားမယ်ပြီးရင် full switch menu ကိုဖွင့်မယ်အဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ full switch 7နဲ့8နဲ့က midi enable ဒါလုပ်လို့ရတဲ့နှစ်ခုဆိုပြီးတော့ setting လေးချထားရှိတယ်အဲ့တော့ဆိုလိုတဲ့သဘောကကျွန်တော်တို့7နဲ့8နဲ့ကိုပြိုင်တူ online တယ်ဆိုလို့ရှိရင်ကျွန်တော်တို့က GP-200 midi enable ဖြစ်သွားပါပြီ full switch 7နဲ့ကျွန်တော်တို့8နဲ့ပေါ့နော်ဒီမှာဆိုရင်တော့ C နဲ့ D ပေါ့အဲ့နှစ်ခုကိုကျွန်တော်တို့ပေါင်းပြီးတော့ကျွန်တော်နှိပ်မယ်ဆိုလို့ရှိရင် midi enable ဖြစ်တာဆက်မယ်အဲ့တော့ပေါင်းနှိပ်လိုက်မယ်ကျွန်တော် okay ဒါဆိုရင် GP-200 ဒါ midi enable ဖြစ်သွားပြီပေါ့နော်အဲ့ချိန်မှာကျွန်တော်ဒီ full switch A ကို assign လုပ်မယ်ပေါ့နော်အဲ့တော့ channel ရွေးမယ်ပေါ့ဘယ် channel ကနေပို့မယ်ဆိုတာပေါ့နော်16 channel ထိဒီကောင်လုပ်တယ်အဲ့တော့ကျွန်တော် channel 1မှာပဲထားမယ်ပေါ့နော်ပြီးရင်ကျွန်တော်တို့က command ထည့်မယ် command မှာကျွန်တော်တို့က chain control ပေါ့နော် chain control command ပေးလို့ရတယ်ကျွန်တော်129အထိထည့်လို့ရတယ်ပေါ့နော် command မှာပြီးလို့ရှိရင်ကျွန်တော်တို့က program chain command လည်းရတယ်ပေါ့နော်ဒါနဲ့ကျွန်တော်တို့က full switch on လုပ်မယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့က control chain command ကိုပဲကျွန်တော်တို့ဒီထားမယ်ပေါ့နော်အဲ့မှာကျွန်တော်တို့ကဒီပေါ့နော် cc0 ကကျွန်တော်စပြီးထားမယ်ပေါ့ဒါ A အတွက်ကို cc0 ထားမယ် command ကပြင် data value ထည့်ပေးရမယ် data value ကတော့ကျွန်တော်တို့က on off လုပ်မယ်ဆိုတဲ့အတွက်ကြောင့်129ထည့်လိုက်လို့ရှိရင်ဒါကျွန်တော်ဒါစမ်းလောက်အဆင်ပြေတယ်ပေါ့နော်ဒါနဲ့ data value ဘယ်လောက်ထည့်လို့ရဆိုတာဒါကျွန်တော်စမ်းပြတာ3ညကနေပြီးတော့129ထိကျွန်တော်တို့တန်မိုးတွေထည့်ထားလို့ရပါပေါ့နော်ကိုလိုအပ်သလောက်ပေါ့ဒီမှာတော့ switch on off လုပ်မဲ့လူများအတွက်ကတော့129ထည့်လိုက်တယ်ဆိုလို့ရှိရင်အဆင်ပြေပါတယ် data မှာလေโอเคအဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ switch B ကိုကျွန်တော်တို့ assign လုပ်မယ် switch A လုပ်ခဲ့တယ်လို့ပဲ channel ကျွန်တော်ရွေးမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ command ထည့်မယ်ပေါ့နော် command ထည့်မယ်ပြီးလို့ရှိရင်ကျွန်တော်တို့ data ထည့်မယ်ပေါ့ပြီးရင် switch C ကိုလည်းကျွန်တော်တို့အဲ့တိုင်းပဲဆက်လုပ်မယ်အဲ့မှာ command ကိုမတူအောင် switch B ကို C1 ထားမယ် switch C ကို CC2 ထားမယ်ပေါ့နော် command တွေမတူအောင်ပေါ့နော်ပြီးလို့ရှိရင် switch D ကိုထပ်ပြီးတော့ assign လုပ်မယ် channel ကတော့1ပဲcommand မှာကျွန်တော်တို့ cc ဒီကောင်3ထားမယ်ပေါ့နော်ကျွန်တော်တို့က0ကစပြီးတော့0 1 2 3ဆိုတော့4ခုရပြီပေါ့နော် data value ကတော့အကုန်လုံးက129နေပဲထားမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီ full switch ကြီးကို assign လုပ်မယ် okay full switch ကိုကျွန်တော်တို့က channel 1မှာထားမယ်ဒါပေမဲ့သူ့မှာ command value ကကျွန်တော်တို့ကဘာထားမလဲဆို cc4 မှာထားမယ်ပေါ့နော်အဲ့တော့ကျွန်တော်0ကနေ4အထိဆိုတော့အားလုံးမှာ command 5ခုရမယ်ပေါ့သူ့မှာတော့ data value ထည့်ကြမလို့ဒီကောင်က parameter အရှင်သုံးလို့ရတဲ့အတွက်ကြောင့်เนาะ GP-200 မှာကျွန်တော်တို့ full switch တွေရဲ့ parameter တွေကိုကျွန်တော်တို့ assign လုပ်ပြီးသွားတဲ့အခါမှာကျွန်တော်တို့ဒီစမ်းမဲ့ overlock ကိုတွားပြီးတော့ကျွန်တော်တို့ hardware select လုပ်မှာပေါ့เนาะအဲဒါကြောင့် overlock ရဲ့ဒီကျွန်တော်တို့ဒီ setting မှာ audio setting မှာ
ကျွန်တော်တို့ output ကို GB200 ရွေးမယ် input ကို GB200 ရွေးပေးမယ်ကျန်တဲ့ဟာတွေကျွန်တော်အမှန်ချစ်တဲ့အတိုင်းလေးရွေးပေးပါပြီးရင် Midi မှာကျွန်တော်တို့ GB200 ကိုရွေးပေးမယ်ဒါဆိုလို့ရှိရင် hardware ဆက်ရသွားပြီ okay နောက်အဆင့်အနေနဲ့ကျွန်တော်တို့ဒီ Midi ပေါ့နော်တွားပြီးတော့ bench တွေမှာတွားပြီးတော့ကျွန်တော် full switch တွေနဲ့တွားပြီးတော့ချိန်မယ်ပေါ့နော် okay switch A မှာကျွန်တော် previous bench ကိုချိန်တယ် switch B မှာ next bench ကိုကျွန်တော်ချိန်လိုက်တယ်အဲကျွန်တော်ထည့်ခဲ့တဲ့ parameter တွေဝင်သွားတယ်เนาะအဲမှာ okay အဲဆိုဒါ bench တွေစမ်းကြည့်တာတွားရတယ်ပေါ့နော် okay ကျွန်တော်တို့ဒီ compressor လေးကိုကျွန်တော်တို့ switch C မှာကျွန်တော်တို့ assign လုပ်ကြည့်မယ် okay compressor on off ရပါပြီနောက်ပြီး flanger မှာကျွန်တော်တို့ switch D ကို assign လုပ်မယ် okay flanger on off ရသွားပါပြီ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါ bench တွေစမ်းကြည့်ရအောင်เนาะဒါအဆင်ပြေရပါတော့ဒါဆိုရင်တော့ control လေးခုရသွားပြီပေါ့နော်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီ volume panel ကိုကျွန်တော်တို့ထပ်ချိန်ကြည့်မယ် volume panel okay volume panel ကျွန်တော်တို့ဒါ control ရသွားပြီပေါ့နော်ကျွန်တော် tutorial လေးကိုဒီလောက်နဲ့ပဲကျွန်တော်အဆုံးသတ်ပြရစေဂီတမိတ်ဆွေဝါသနာရှင်များလဲကျွန်တော်ထင်တယ်တောင်းတနေရာမှာအသုံးဝင်မယ်လို့ကျွန်တော်မျှော်လင့်နေပါတော့ဝါသနာရှင်တယောက်မို့ကျွန်တော်အမှားလေးတွေပါခဲ့ရင်လည်းနူးညွတ်ကျွန်တော်တောင်းပန်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ